တခွဲနမူနာ1696ခုကိုဒုတိယအုပ်အဖြစ်ထပ်မံစစ်ဆေးကြရာ Covid-19 အတီးဘယူလူနာသစ်200တူစံချိန်တင်ထပ်မံတွေ့ရှိပြီးစုစုပေါင်း2966ဦးရှိသွားပြီလို့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကဒီကနေ့မနက်8:00နာရီမှာသတင်းထုတ်ပြန်ပါရစေ။ မင်းကြီးကဌက်ခွဲနမူနာ2423ခုကိုပထမအုပ်အဖြစ်ဆစ်ဆဲရမှာလဲ COVID-19 အတီးပြူလူနာ150ဦးတွဲရှိပြီးလူနာတအူထပ်မံသေးဆုံးခဲ့တယ်လို့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ဒါကြောင့်စက်တင်ဘာ12ရက်တရက်ထဲမှာပဲလူနာသည်350ဦးစံချိန်တင်တွဲရှိခဲ့ပါတယ်။ မြန်မာနိုင်ငံမှာဒီကနေ့မနက်၈ :00 အထိ COVID-19 အတီဘျူလနာ2966ဦးသေဆုံးသူ26ဦးစေရုံမှာစင်ဝင်ပြုတ်ခဲ့ပြီးသူ686ဦးနဲ့စောင့်ကြည့်လူနာတဲ့232ဦးရှိတယ်လို့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကထုတ်ပြန်ထားပါလျင်